ကျွန်တော်လည်းကိုကြီးကွက်နေရမိုးနဲ့မြေလို့ပါပါနော်ကိုကြီးကတို့ဘယ်လိုကြောက်ပြီလဲအောင်းတော့ကွာဒီကွက်မှာဗျမိကွက်မှာဒီလေလေနိုင်ပါလိမ့်မယ်နိုင်ပါလိမ့်မယ်ဘာပါလဲဟုတ်ခါကြတယ်ဘယ်လိုနိုင်ပါလဲ One three one. 这咱们这，我这是吃多少米的多？多少？哦，哎，我看到没有？哇！哎，你要不这个？要不？哎，你要不这个？哇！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 你要不这
ဘောနောပဲဘရောကဈေးကွက်ကောင်းပါတယ်ဩမနေ့ကလည်းညအခုကတော့ပြီးပြီဟေးအဲ့ဒါကတော့ဖြစ်နေတယ်ဘာပါ3ဝါမှာအဲ့လိုပဲကြံတော့အာသွားပါ යි ကွာစီးပွားရေးစီးပွားရေးပါလေနည်းနည်းဥတည်နေပါတယ်ဖယ်ရီကျုပ်3 2ဟိုတော့ဒီနေ့ဟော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 ဟအခုကျတော့ဘလို့ဖြစ်တာလဲဆိုတော့သူတို့ပထမဆုံးပွဲမှာပါတယ်ခါတတင်းနဲ့တမားတော့သူကပွဲတန်းကိုလုံးပြီးတော့မနိုင်မှအခွင့်ရေးနေတာပေါ့ဟမ်ဘောပြီပါအဲ့ရကြောချိတ်ကန်နိုင်တဲ့သူတွေနှိုက်နိုင်တဲ့သူတွေထည့်ပေးထားတာပဲအဲ့တော့အသင်းပြိုင်ပွဲဆိုတဲ့သဘောတရားအတိုင်းတော့ဘာမဆိုဖြစ်သွားနိုင်အကွာတစ်တို့ဆိုလည်းအပြည့်ကြီးပဲအာရ
ဆောက်အာဘာကြီးလဲဆက်ဆွက်ကန်အကြောင်းတော့မပြီအဲ့ဒါဖြစ်တယ်နော်ဒီအောင်သူကြီးဟုတ်ပါပါကလေးကမဟုတ်လေဒီဆိုင်သူ့ပုံမှာသူ့ဖို့မယ်အတူလိုက်လေသူ့လိုက်နေတာပြောနေတာဘုရားရှိခိုးဟိုလိုက်ရတယ်ပြီးလိုက်ရတယ်ဟိုဒီချိန်မှာတောင်းတာပြောနေတာဟေးရရရရရကွင်းချင်းတော့ဘရော့အားရဲ့ဘရော့နဲ့စကားပြောစီ။ကျေ4 over ပဲ။အဲ့မို့ချောင်းဘာကိုမှဟုတ်တယ်လား။အဲ့တော့ဟိုးတူပဲအခုကဟိုဘက်ကကမ္ဘူးတို့ကမေးရတယ်ဟိုဘက်ကသူရချိမိုင်းမတတ်ဘူးအခုကလည်းဟာမောပူကြီးဟာဟဲ့ဟုတ်ပြီလားကျွန်တော်ဘိုင်ဘာမှာတော့စားလေးပူလာလိုက်ကျွန်တော်ပြင်ရင်လည်းသူကကျတော့မောင်တုံညကြီးသူကဒါကဘယ်လိုပြောမလဲဟိုကဟိုဒီပြိုင်ပွဲတွေမှာမှာမဟုတ်တိုင်းနဲ့ပြည်နယ်ပွဲတွေတို့နိုင်ငံပွဲတွေမှာလည်းရှိတာပဲအခုအသင်းပါဝင်ခံတာလို့ဆိုတာဒါတွေကပြိုင်ပွဲတွေရဲ့သဘောတရားမှာတော့ဒီပွားတွေကရှိပြီးသား5 over အခုပွဲရတော့ကလေးလေးတို့ပွဲလဲရှိပါတယ်ကလေးလေးတို့ပွဲอ่ะဒီပွဲပြီးရာသူတို့ကတော့အဲ့လိုပေါ့ဘာဘာလိုက်နေလို့ကြီးတော့ပါတော့ပါခဏလေးပါနော်အခက်သေးတယ်ဟာကိုစည်းကတော့ trail ရပြီးသားပါပဲလိုက်နေလို့ကြီးတော့ပါတော့နော်မကြည့်နဲ့ကွာမင်းမကြည့်ချင်လေမေးဦးဟုတ်လားကြည့်လို့မရဘူးဘာကြည့်ကြည့်ဘလို့ကြည့်ကြည့်ဟုတ်ကြည့်စီခြင်းလို့လွင့်ပေးတယ်ပွဲတော့မီးရောကွာအဲ့ဒါရတော့ပါချီချီညာရဲကောင်းနေကျွန်တော်တော့မမမမေးသူအတင်းတော့အပေးဖို့အာမွေเอ้ย7มาอ๋อ
97မှာငါတော့သူတို့ရဲ့ဆုံးဖြတ်ပိုင်ခွင့်မှာကိုစင်မောင်လေးဂျိတ်ခါရယ်တိုင်းမှာဘယ်လိုကြီးကြီးလဲOh, seven. Point seven, ma. Beat up, Bobby. Don't get out of nine hours. I'll be with my.โอเคอารมณ์จริงดีกว่า